မင်္ဂလာပွဲ9ပွဲဆောင်မယ်လို့လူသိရှင်ကြားပြောခဲ့ပေမဲ့လမ်းခွဲခံလိုက်ရတဲ့မန်ဟိန်းနဲ့မူသခင်ကိုပရိသတ်များရှင် MRT4 မှာအတူတူတရုပ်ဆောင်ကြတဲ့မန်ဟိန်းနဲ့မူသခင်ကိုတော့ချစ်သူတတန်ကြာနေပြီဖြစ်ပေမဲ့အခုတော့လမ်းခွဲသွားကြပါပြီ။မဲချိုဇလန်နဲ့မှာသူတို့နှစ်ယောက်စလုံးအတူတူတရုပ်ဆောင်ဘူးကြပြီးချစ်သူတတန်လေးကြာမြင့်နေပြီဖြစ်ပါတယ်။မန်ဟိန်းနဲ့မူသခင်ကိုတို့ကအသက်အရွယ်ကွာခြားပေမဲ့အရန်ချစ်ခဲ့ကြပြီးအခုတော့လမ်းခွဲသွားပြီဖြစ်တာကြောင့်ပရိသတ်တွေကအံ့ဩနေပါတယ်။အရင်တုန်းကတော့မန်ဟိန်းကမူသခင်ကိုမင်္ဂလာပွဲ9ပွဲဆောင်ပြီးမယ်လို့ပြောခဲ့တဲ့သူပါမကြခင်လက်ထပ်တော့မယ်လို့ပြောခဲ့ပေမဲ့အခုတော့လမ်းခွဲတဲ့အထိဖြစ်သွားခဲ့ပါတယ်။သူတို့နှစ်ယောက်ကတကယ်လက်ထပ်ဖြစ်တော့မှလို့လူသိရှင်ကြားတွဲခဲ့ပြီးပကံမှာလည်း9ရက်9လီအလူတွေလုပ်ခဲ့ပါတယ်။မူးသခင်ကမန်ဟင်းနဲ့လမ်းခွဲသွားတာလအနေငယ်ကြနေပြီဖြစ်ပြီးတယောက်တည်းပဲတောက်ပတော့မယ်လို့ဆိုပါတယ်။ယောက်ျားတွေကိုကြောက်သွားတဲ့မူးသခင်ကဇက်ကားတွေဇက်တိုက်ရိုက်ကူပြီးမိနိုင်အောင်ကြိုးစားနေတာပါမူးသခင်ကမန်ဟင်းကိုတကယ်ချစ်ခဲ့ပြီးအဆအအရာနားလည်မှုတွေပေးခဲ့ပါတယ်မင်္ဂလာပွဲကိုကြီးကြီးကျယ်ကျယ်လုပ်ပြီးမယ်လို့ပြောခဲ့ပေမဲ့အခုတော့လမ်းခွဲသွားပြီးအပြောင်းလဲတွေကမြန်ဆန်ကြောင်းတရားရသွားစေပါတယ်မန်ဟင်းကဒီနှစ်ထဲမှာသူ့ရဲ့ဖူဆယ်ရုပ်ရှင်ဇက်ကားကြီးကိုရှုံတင်ပေမဲ့ရှုံးသွားခဲ့ပါတယ်အချိန်ပိုဆိုးတဲ့ဖူဆယ်ရုပ်ရှင်ဇက်ကားကြီးကိုမန်ဟင်းကကိုယ်တိုင်ထုတ်လုပ်သူကိုယ်တိုင်မင်းသားဖြစ်သရုပ်ဆောင်ပြီးရိုက်ကူးထားခဲ့တာပါလက်ထပ်ဖို့အတွက်စုထားတဲ့ငွေတွေကိုမင်္ဂလာဆောင်ဖို့အတွက်သုံးလိုက်ပြီးရုံတင်ဝင်ငွေရမှပဲမင်္ဂလာဆောင်နိုင်တော့မှာဖြစ်ကြောင်းပြောပြလာခဲ့ပါတယ်ဒါပေမဲ့သူ့ရဲ့ဇက်ကားကရှိုင်ကူးရင်းနဲ့3000ခန်းထိကုန်ကျသွားပါတယ်။3000လောက်သာခံမှန်းထားပြီးမြဲကုန်ကျငွေက2ဆခန့်ဖြစ်သွားပါတယ်။မန်ဟင်းကသူ့ရဲ့ဇက်ကားကိုလာမကြည့်ကြတဲ့သူတွေကိုလည်းအံ့ဩနေခဲ့ပြီးလက်ထပ်ဖို့အတွက်စုဆောင်းထားတဲ့ငွေတွေလည်းကုန်သွားခဲ့ပါတော့တယ်။အဲဒီနောက်မှာတော့သူတို့နှစ်ယောက်လေးလမ်းခွဲသွားခဲ့ကြတာပါ။မင်္ဂလာဆောင်မဲ့ငွေတွေကိုရုပ်ရှင်ထုတ်ရရင်ရှုံးသွားလို့လမ်းခွဲသွားတာလား။အခြားသောအကြောင်းအရာတွေလားဆိုတာမသိကြပေမဲ့မျှော်လင့်ချက်တွေပေးပြီးမှဖြစ်မလာခဲ့တဲ့မူသခင်ကိုကတော့စိတ်မကောင်းစရာဖြစ်ပါတယ်။ကြီးကြီးကျယ်ကျယ်ခန်းခန်းနားနားတွေပြောပြီးမှလမ်းခွဲလိုက်ကြတဲ့မန်ဟင်းတို့နှစ်ယောက်အပေါ်ဘလို့ထင်မြင်မိလဲဆိုတာ comment မှာပြောပြပေးခဲ့ပါအောင်ရှင်